အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းကြည့်ပေးပါစေယေရှုနာမဖြင့်ကောင်းကြည့်ပေးပါတယ်ဒီအကြောင်းကိုသိရင်အမြဲတမ်းပူရှက်မယ်ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးချင်ပါတယ်ဒီအကြောင်းကိုသိမယ်ဆိုရင်အမြဲတမ်းပူရှက်မယ်ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးချင်ပါတယ်ကျွန်တော်တို့ဒီမှာတာဟာတခွားမွေးဖြစ်ပါတယ်မနေ့ကဆိုင်နဲ့ဖျားကဖော်ပြတာကိုဖြောပြချင်တယ်တွေ့လာတဲ့မှာအစီရှိတယ်အသားရှိတယ်အခွန်ရှိတယ်ဒီတခွားမွေးကိုကြည့်ချင်းအဖြစ်ကျန်းစာကရှင်ဘောလူပြောတဲ့အကြောင်းအရာများကိုရှင်းပြချင်တယ်မျိုးစိကျေတော့သူဒီမျိုးစိကို၎င်းအစာအဟာအရာကို၎င်းပြီးတော့ဖျားလို့ပြောပါတယ်ဒီမှာတွေ့လားမျိုးစိကျေတဲ့သူကမျိုးစိကိုလည်းပြန်ရမယ်စားစရာလည်းပြန်ရမယ်လို့ပြောတာဖြစ်တယ်တို့လားအထဲမှာမျိုးစိဖြစ်တယ်အဲ့ဒီမျိုးစိကစားဖို့မဟုတ်ဘူးပြန်ကျေဖို့ဖြစ်တယ်ဒီအသားကိုစားမယ်ပြီးတော့အခွန်ခွာဖြစ်မယ်ဆိုတော့အသားကစားဖို့ဖြစ်တယ်အစိကပြန်ကျေဖို့ဖြစ်တယ်ဖယားခင်ကကျွန်တော်တို့ကိုကောင်းကင်ကနေဒီတခွားမွေးကိုမချပေးဘူးဆန်တွေမချပေးဘူးပြောင်းမှုတွေမချပေးဘူးဖယားကလူလက်ထက်မှာမျိုးစိထည့်ထားပေးတယ်စားချင်တယ်ဆိုရင်အချိန်တိုင်းသွားကျဲရမယ်အချိန်တိုင်းရိတ်စားရမယ်မျိုးစိတိုင်းမှာသူ့မှာတက်တန်းရှိတယ်ဖခင်ကညီကိုအလကားပေးထားတယ်မိုးရီကိုအလကားပေးထားတယ်မြေကိုအလကားပေးထားတယ်ကျွန်တော်နေမြင်ရှင်းပြီးမှကျွန်တော်မျိုးစိစိုက်မယ်ဆိုရင်ကိုစိုက်တဲ့အတိုင်းစားရမှာဖြစ်တယ်အဲ့ဒါဟာဖခင်ကျွေးမွေးတဲ့နေရာမှာဖြစ်ပါတယ်ဖခင်ကကောင်းကင်ကနေအစာမချပေးဘူးမျိုးစိထဲမှာအစာထည့်ထားပြီးမှလူကိုကျွေးတာဖြစ်တယ်ဆိုတာကိုပြောပြချင်ပါတယ်ဒါကြောင့်ရှင်ဘောလူပြောတဲ့မျိုးစိကျေတော့သူဒီမျိုးစိကို၎င်းတဲ့တွေ့လားမျိုးစိပြန်ရတယ်တခွားမွေးဆိုင်လိုက်တော့တစိဆိုင်လိုက်တော့တပင်ပေါက်တယ်တပင်ပေါက်တော့အတီးတွေအများကြီးတီးတယ်အဲ့ဒီအတီးထဲမှာအစိပြန်ရှိတယ်အဲ့ဒီအစိကစားဖို့မဟုတ်ဘူးနောက်နောက်ကျရင်စားเสียရှိဖို့ပြန်ကျေဖို့ဖြစ်တယ်အစိဟာပြန်ကျေမယ်အသားကိုစားမယ်ဆိုရင်လူကစားเสียလည်းရှိမယ်အာဟာရလည်းဖြစ်မယ်အသက်လည်းရှင်မယ်ပြီးတဲ့ခါမှာလည်းနောက်အမေကဘယ်တော့မှစားလို့မကုန်တော့ဘူးအဲ့ဒါကိုရှင်ဘောလူပြောတဲ့အကြောင်းအရာကိုကျွန်တော်တပဝမျိုးစိဆိုရင်လူတိုင်းသိပါတယ်နော်ကျွန်တော်တို့ကိုစိုက်ချင်တဲ့အရာကိုသွားစိုက်တယ်စားချင်တဲ့အမျိုးစားကိုသွားစိုက်တယ်ပြီးမှအဲ့အမျိုးစားပေါက်လာရင်စားတာဖြစ်တယ်ကျွန်တော်စားသမျှအားလုံးဟာမျိုးစိဖြစ်တယ်ကျွန်တော်စားသမျှအသားငါးဟာမျိုးစိဖြစ်တယ်ဖယားခင်ကကျွန်တော်လူသားစားဖို့အတွက်မျိုးစိကိုဖန်ဆင်းတယ်အဲ့ဒီမျိုးစိကိုကူကကျဲမှသာလင်စားဖို့ရှိတာဖြစ်တယ်မကျဲရင်စားဖို့မရှိတော့ဘူးဒါကြောင့်မို့ဒီနေ့ဒီအချောင်းနဲ့ပတ်သက်ပြီးတော့ငွေကျဲနဲ့ပတ်သက်ပြီးတော့လည်းမျိုးစိပဲရှင်ဘောလူကပြောတယ်အလူငွေဟာမျိုးစိဖြစ်တယ်တဲ့ဒီတို့မျိုးစိကိုကျဲလိုက်တဲ့အခါမှာဒီတို့သူများကိုပေးလိုက်တဲ့အခါမှာမျိုးစိကျဲတာဖြစ်တယ်တဲ့ကျဲလိုက်တော့ကြောင်းတဲ့ပါပြန်လာတယ်ဆိုရင်မျိုးပြန်လာတယ်မျိုးစိလည်းပြန်လာတယ်စားစရာလည်းပြန်လာတယ်ပြန်လာတဲ့မျိုးစေ့ကိုစားဖို့မဟုတ်ဘူးပြန်ကျေဖို့ဖြစ်တယ်စားဆရာကိုတော့စားဖို့ဖြစ်တယ်ဒီအကြောင်းကိုကျွန်တော်ကောင်းကောင်းနားလည်မယ်ဆိုရင်အိမ်ထောင်တိုင်းပူရှာမယ်မိသားစုတိုင်းပူရှာမယ်တင်တုံးနေတဲ့ငွေတင်ရှိတဲ့ငွေဟာတင်ရမျိုးစေ့ဖြစ်တယ်တင်မကျေဘူးဆိုရင်မပွားဘူးเนาะအဲ့ဒီငွေကတသိန်းဆိုရင်မပွားတော့ဘူးဒီတသိန်းကတသိန်းပဲရှိမယ်ဒီတသိန်းကိုတင်ကကျဲလိုက်မယ်ဆိုရင်တိုးပွားခြင်းကအလုံးလုံးမှာဖြစ်တယ်မြေကတူပွားချင်းကိုလုတ်ပေးတယ်လို့မျိုးစိအထဲမှာရှိတဲ့အဆံကတူပွားချင်းကိုလုတ်ပေးတယ်လို့ငါတို့ပတ်ဆံကလည်းသူနည်း၎င်းပါပဲငါတို့ကျေးလိုက်တဲ့အခါမှာသူကတူပွားအောင်လုတ်ပေးတာဖြစ်တယ်။နောက်ဆုံးတော့ကိုကပြန်ခံစားရတာဖြစ်တယ်။မျိုးစိကျေးတော့သူဟာမျိုးစိကို၎င်းပြီးတော့ဖရားအစာအာဟာရကိုလည်းပြီးတော့ဖရားဖြစ်တယ်တဲ့။နံပါတ်နေ့တစ်ချက်ကပါလဲဆိုရင်3လောက်တော့ဥစ္စာအမျိုးမျိုးပိုရှံမယ်တဲ့။3လောက်တယ်။ဒီနေ့ငါတို့မ3လောက်ဘူးဆိုတော့ငါတို့မျိုးစိမကျေးလို့ဖြစ်တယ်။မတိတာမဟုတ်နော်။တင်လက်တွေ့မလုတ်လို့ဖြစ်တယ်။တင်လက်တွင်ပလောက်ပဲတီတီမျိုးစိအကြောင်းတည်ယုံနဲ့လွတ်ချင်းမရဘူးကိုကိုတိုင်မျိုးစိကျဲမှသာလင်လွတ်ချင်းရမယ်ကောင်းချီးရမှာဖြစ်တယ်ဒါကြောင့်မျိုးစိအကြောင်းတည်တာကအသိပဲမရှိဘူးဒီမျိုးစိကိုတိုင်ကျဲတဲ့လူဖြစ်ဖို့အရေးကြီးတယ်ကျဲမယ်ဆိုရင်တဲ့သုံးလောက်တော့ဥစ္စာမျိုးမျိုးတဲ့ကဲတင်ပါတော့အသုံးလို့တည်းအိမ်လိုလည်းအိမ်ရမယ်ကားလိုလည်းကားရမယ်တာသမီးကြောင်းစိတ်ဆိုရင်လည်းရမယ်တင်ပစ္စည်းဝယ်မယ်ဆိုပတ်စံရှိတယ်ဟုတ်တယ်မလားသုံးလောက်တော့ဥစ္စာမျိုးမျိုးပူရှာမယ်အခုကျွန်တော်၃မလောက်ဘူးဆိုတာမျိုးစိမကျေလို့ဖြစ်တယ်တရားခံကအဲ့ဒါပဲ။နော်မှတ်ထားပါ။တင်၃မလောက်ဘူးဆိုရင်တင်မျိုးစိမကျေထားလို့ဖြစ်တယ်။တင်မျိုးစိကျေထားရင်၃လောက်ကိုလောက်တယ်ဆိုတာကိုပြောပြချင်တယ်။၃လောက်တော့ဥစ္စာမျိုးမျိုးပြီးမယ်ရရှိမယ်။ပြီးတဲ့ခါမှာနော်ကောင်းတော့အမှုအမျိုးမျိုးအတွက်ပေးလူနိုင်မယ်တဲ့
ကောင်းတော့အမှုဆိုတာပါကိုပြောတယ်လေဥမာကျွန်တော်ကမြို့စီကျေးထားတော့ကြောင်းအေးမှုလေးတရားတွိုင်းလဲပတ်စံရှိတယ်ဟုတ်တယ်မလားအလူခံဆရာမလို့တော့ဘူးပြီးပါပြီးပါနင်တို့ဘလောက်ပြီးမယ်နင်တို့ဘလောက်ပြီးမှငါသွားမယ်မဟုတ်တော့ဘူးနော်ဒီနေ့တချို့အမှုတော်ဆောင်တွေကအေးမှုလေးတရားတွိုင်းတယ်ဒါပေမဲ့ပတ်စံတောင်းတယ်တင်း90ပေးတင်း100ပေးဟုတ်တယ်မလားတောင်းပြီးမှသွားတယ်ဟုတ်တယ်မလားပတ်စံမပေးမသွားဘူးကျွန်တော်မှကတောင်းဆရာမလို့ဘူးပါကြောင့်လဲကျွန်တော်မှပူချန်တယ်ကျွန်တော်မှရှိတဲ့ပတ်စံကအင်္ဂလိပ်အတွက်ပဲဖြစ်တယ်အင်္ဂလိပ်မှမတုံးရင်ဘာမှတုံးမလားဟုတ်တယ်မလားဆိုတော့အေးဝန်ကလေးတွားဖို့အတွက်ဆိုရင်ကျွန်တော်လုံးဝမနှမျောဘူးမချွေတာဘူးပါကြောင့်လဲကျွန်တော်မျိုးစိကျေးထားတော့ကြောင့်အင်္ဂလိပ်ပဲမှာပဲတွားကျွန်တော်တွားနိုင်တယ်ကပားနဲ့ပတ်နိုင်တယ်နော်နိုင်ငံခြားလဲထွက်နိုင်တယ်ပြည်တွင်းလဲတွားနိုင်တယ်စီဖိုးလဲရှိတယ်ဟိုတယ်ဖိုးလဲရှိတယ်စားဆရာလဲရှိတယ်ပါကြောင့်လဲကျွန်တော်မျိုးစိကျေးထားလို့ဖြစ်တယ်ဒီနှုတ်မျိုးစိကျေးထားမယ်ဆိုရင်ကောင်းတော့အမှုအမျိုးမျိုးအတွက်ပေးလူနိုင်တယ်တင်တန်းလုပ်တယ်ပြဿနာမရှိဘူးဝက်ကြိုက်တလတ်တကျွေးနိုင်တယ်နွားကြိုက်တလတ်တကျွေးနိုင်တယ်လာတဲ့လူအလုံးကိုကျွေးနိုင်တယ်ဘာကြောင့်လဲကျွန်တော်မျိုးစိကျေးထားလို့ဖြစ်တယ်တင်တန်းလည်းတွားပေးတယ်ပတ်စံလည်းထုတ်ပေးတယ်တွေ့လားတွေ့လားဘာကြောင့်လဲကျွန်တော်မှမျိုးစိကျေးထားလို့ကျွန်တော်ရှိတယ်ထို့နည်းလည်းကောင်းပါပဲတင်ကအင်္ဂလိပ်ပွဲကောင်းတယ်လေခရစ်စမတ်ပွဲတင်တန်းဟုတ်တယ်မလားအခုဆိုရင်တပ်ကြံတင်တန်းတင်တန်းလုပ်မယ်ဆိုရင်အလူခံဆရာမလို့တော့ဘူးဟုတ်တယ်မလားဒီမျိုးစိကျေးထားရင်တင်တန်းပင်နာခါပဲလှုပ်လို့ပင်နာခုပဲလှုပ်တင်ကျွေးနိုင်တယ်မွေးနိုင်တယ်ပေးလူနိုင်တယ်ဘာကြောင့်လဲမျိုးစိကျေးထားလို့ဖြစ်တယ်ကောင်းတော့အမှုမျိုးမျိုးအတွက်အလူငွေရှိတယ်ပြီးတဲ့အခါမှာအမျိုးစုံတော့မင်္ဂလာကြီးစုအတွက်ပေါ်ပေါက်လာမယ်ကြီးစုတင်ဆရာကြီးပဲပေါ်လာမယ်မျိုးစိကျေးထားပြီဖြစ်တော့ကြောင့်ကြီးစုချီးမွမ်းဆရာပဲရိတ်တိတ်ချင်မှာဟုတ်တယ်မလားရိတ်တဲ့အခါမှာကျွန်တော်တို့ကောက်တိစားပွဲတွေလုပ်တယ်မဟုတ်လားမျိုးစိမကျေးရင်ကောက်တိစားပွဲဘယ်လိုလုပ်မလဲဟုတ်တယ်မလားကောက်တိစားပွဲဆိုတာကမျိုးစိကျေးထားတော့ကြောင့်ရိတ်သိမ်းချိန်မှာဖခင်ကိုကြီးစုတော့ချီးမွမ်းစရာဖြစ်သွားတယ်တွေ့လားထိုနည်း၎င်းပါပဲငါတို့မျိုးစိကျေးထားမယ်ဆိုရင်ငါတို့အတွက်ကကြီးစုတော့ချီးမွမ်းစရာများအမြောက်များစွာပေါ်ပေါက်လာမယ်ပြီးတဲ့အခါမှာဖြောင့်မချင်းပရမီတိုးပွားမယ်ဖြောင့်မချင်းပရမီဆိုတာကပါလဲဆိုရင်ပိတ်သိက်ဖြစ်တယ်မျိုးစိမြတ်များကျဲနိုင်လေလေပိတ်သိက်တိုးလေလေပဲအဲ့ဒီမျိုးစိနဲ့ပိတ်သိက်နဲ့ချိတ်ဆက်မှုရှိတယ်တင်ဖြောင့်မချင်းပရမီတိုးပွားခြင်းနဲ့ဆိုရင်မျိုးစိကျဲပါမျိုးစိကျဲပါဒီမျိုးစိကျဲလေလေတင်ရဖြောင့်မချင်းကတိုးပွားလေလေဖြစ်တယ်ပိတ်သိက်လည်းမြင့်လာလေလေဖြစ်တယ်ဆိုတာကိုပြောပြခြင်းနဲ့ဒီအကြောင်းအရာကိုနော်နှစ်ကွာခန်းကြီးကိုအဲမှာအကုန်လုံးရှင်ဘောလူကရေးထားတယ်။ငါတို့ခရိယန်တွေမတိတာမဟုတ်ဘူး။တိတယ်။ငါတို့မလိုက်ရှောက်လို့ဆင်းရဲနေတာဖြစ်တယ်။တင်မပူရှံဘူး။တင်စားမလောက်ဘူး။တစ်ချိန်လုံးလိုနေတယ်ဆိုရင်တင်မျိုးစိမကျေလို့ဖြစ်တယ်။ဒီနေ့တင်မျိုးစိစတင်ကျဲပါ။အမြဲတမ်းပူရှံနေမယ်။လိုတယ်ဆိုတာမရှိဘူး။ကျွန်တော်မျိုးစိအကြောင်းနားလည်ပြီးမျိုးစိကျေးတာတဲ့ခါမှာကျွန်တော်ဘဝမှာလိုတယ်ဆိုတာမရှိဘူး။ကျွန်တော်မိသားစုလည်းမလိုဘူး။ကျွန်တော်လို့ဖို့ဆောင်ဖက်လည်းမလိုဘူး။ကျွန်တော်လည်းမလိုဘူး။ဘာကြောင့်လဲ။ကျွန်တော်ဟာဒီနီးရမတိုင်းအသက်ရှင်လို့ဖြစ်တယ်။တင်ငွေဟာတခွားမွေးနဲ့တူပါလေဒီတခွားမွေးကိုစိုက်လိုက်တဲ့ခါမှာစားဖို့အတွက်ကျင်းအသားတွေအများကြီးရှိတယ်မျိုးစိလည်းအများကြီးထပ်ထည့်တယ်အဲ့ဒီအဆေကိုပြန်စိုက်မယ်ဆိုရင်အများကြီးထပ်ပေါင်းမယ်စားစရာလည်းရှိတယ်တင်ပတ်ဆံဟာတခွားမွေးလိုပဲတင်ကျဲလိုက်တဲ့ခါမှာပတ်ဆံတွေအများကြီးပြန်လာမယ်အဲ့ပြန်လာတဲ့ထဲမှာမျိုးစိဆိုတာရှိတယ်စားစရာဆိုတာရှိတယ်ဆေဖို့တဖို့ဆိုတာရှိတယ်ဆေဖို့တဖို့ဖယ်ပါမျိုးစိကိုကျဲပါပြီးမှစားပါသားဆိုရင်တည့်ရမိသားစုဟာလိုတယ်ဆိုတာဘတော်မှမရှိเสียဘူးအမြဲတမ်းလုံလောက်ပူရှံခြင်းနေရာမှာဖြစ်တယ်ဒါကြောင့်ဒီအကြောင်းကိုတင်တိပြီးလိုက်ရှာမယ်ဆိုရင်အစင်မြဲပူရှံတဲ့သူဖြစ်မယ်ဆိုတာကိုအလင်းပေးခြင်းပါပဲအရောက်တိုင်းဖခင်ကောင်းချီးပေးပါစေယေရှုနာမပြီးကောင်းချီးပေးပါတယ်